听到吗？就听到了，亲爱的。这种地方，地方，这种泡，可以内动一下泡。我比较这种肉，我没变大了吧？เอามาเนี่ยตาพี่เอาใส่นี้เสร็จจอดูดีเนี่ยดูดีเนี่ยแทบมาเลยเว้ยดูเดียวกูเลี้ยงพี่น้องยาวจนเราเลี้ยงไม่เนาะแต่ว่าอายุมันเขาพี่ยาวเลี้ยงไม่เลี้ยงพี่น้องเนี่ยเนาะจนเราคุดูดูหัวบ่าวไหนเงี้ยนะก็ยาวได้พี่ดูดูเลยบ่แต่ยังน่าอารมณ์เนี่ยบางส่วนที่เชื่อไปแล้วส่วนที่ดีถ้าป้าเราตัวเดียวมาใส่บ่คนนี้เราตัวชีวิตบ่เนาะจนเราได้พี่เราเชื่อใจแน่แน่แน่พวกที่ยาดีพวกที่ยาดีอะไรอย่างเงี้ยเราได้กูเราไอ้คนนี้อันนี้ว่าเราชิมก่อนไอ้ที่เราชิมก่อนเนาะเออแม่งงั้นการนี้อยู่ในนี้ลูกชิ้นเนี่ยเว้ยนี่เราปุ๊บีบ้าเลยจ้ะเราทำมันนะใช่ไหมใช่ไหมเล็กขึ้นบีบ้าโอเคโอเคคนนั้นมีเราไม่ชิมจ้ะเราไอ้สิชาววันนี้เนี่ยจ้ะเราคืออยู่ยาวเลยอ่ะพี่เด็กพี่พี่เนี่ยจ้างเราช่วยก่อนสิเอ้ยชาววันที่เนี่ยตอนแรกชาววันที่เนี่ยจ้ะเราคุ้มก่อนเนี่ยต้องทำก็ที่ดูดูดูสิชาวนี้เว้ยดูดีไปเลยพี่เด็กตอนนี้ชาววันนี้มือก็ต้องนำเมลูบาร์รูจะมาเยอะแล้วบ้างถูกไหมนะก็เมื่อเย็นมุกไก่ป้ามันติดด้วยหลายที่อ่ะไม่เป็นไรอ่ะไม่เป็นไรเดี๋ยวเช็คการนี้ได้ไวมากเลยนะน้องมันดูได้ชัดที่กาวนี่นะมีคนโอ้โหเต็มหมดเต็มหมดI'm sorry.
ရှစ်ဆောင်စကန်တစ်ခုတနေရာရောက်နေတယ်ပေါ့သုံးနှစ်လောက်ကြာဖြစ်တယ်လို့နေလာခဲ့ရတဲ့ကရဏီတိုင်းသားရှစ်ဆောင်ပြည်သူတွေရဲ့နေတိတ်တလုံးပေါ့နော်ဒါနမူနာအနေနဲ့ကျွန်တော်ဝင်လေ့လာတယ်ပေါ့အခုတော့အလားတူတိတ်အောင်မျောများစွာဒီရှစ်ဆောင်စကန်မှာတွေ့ရပါတယ်သူတို့မှာစားဖို့တော့မှအနိုင်နိုင်ဖြစ်တယ်ပေါ့ဝတ်ဖို့ဆိုတာမစဉ်းစားနိုင်ဘူးနေရေးဆိုတော့ဒီလိုမျိုးရွက်ဖြစ်တ
ရတယ်။မကြခင်ဒီຫນွေပြီးမူ
လောက်လာတဲ့ခါမှာသူတို့မိုးအရန်တဲတဲ့မိုးအရန်များတဲ့ဒေသမို့လို့ဒီလိုအပေါက်တဲနေနေရတဲ့ခါမှာဟူတိန်လေးဆိုရင်ဒေသသူ၄ယောက်ခလေးလေး၂ယောက်နဲ့လင်မယား၂ယောက်နေကြတယ်ပေါ့ဆိုတော့ခက်ခဲတွေအများကြီးတွေ့ထားရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ခုတည်းကတော်လိုင်းကြီးကိုအပြီးပြတ်ဒီ2024မိုးမတိုင်ခင်ကိုလုံနိုင်ဒီထောက်ဆစ်ဆောင်ပြည်သူတွေကသူ့ရင်သူပြန်ဘွားချက်ချင်းမလွယ်နိုင်သေးဘူးမိုင်းနေမရှင်းနိုင်သေးတော့အဲသူတို့တွေကဒီမှာအနည်းဆုံးတော့5လ6လတမိုးတော့ဖျက်အောင်မယ်သဘောရှိတယ်ရှိတော့ကျွန်တော်အနေနဲ့ကဘာရက်ကပြည်သူတွေကိုပညာကျင်တာကကျွန်တော်တို့တွေတိုက်ဒေတာတွေအဲကွန်ခန်းတွေဇင်ကန်ကားတွေနဲ့ပြည်ပြည်စုံစုံနေနိုင်ကြတဲ့အချိန်မှာဟောဒီကရီနီအပါဝင်မြန်မာနိုင်ငံနေရာအနှံ့ကဆစ်ဆောင်ပြည်သူတွေရဲ့ဘွားတော့ဒီလိုမျိုးပဲမိုးကတဲ့အဆုတ်တွေအောက်မှာမိုးတွေတော့ရွာနေတဲ့အောက်မှာသူတို့ဘလို့အိတ်ကြမလဲဘလို့စားကြမလဲကလေးလေးဘလို့နေကြမလဲကျွန်တော်ကိုချင်းစာပြီးတော့ဘိုင်းကူညီပေးဖို့လူမဲလို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော်ခုတည်းကဒီမိုးကတဲရွက်ဖြင်တဲတွေစပြီးတော့ကျွန်တော်ဆူထားမှာပေါ့နော်ဟိုဒီမှာလူကြီးရအနည်းဆုံးသိန်းချီတန်းချီရှိတော့ပေါ့တဲတဲတွေအဲ့တော့ကျွန်တော်ရသလောက်တော့ဆူပြီးတော့စူးစားကြတာပေါ့ဟိုတောင်ကန်းဆက်မှာကျင်ကားတွေထောင်တောင်းချီတင်နေပေမဲ့ကျွန်တော်တကောင်တက်နိုင်နှစ်ကောင်တက်နိုင်ပေလေပင်နဲ့ပြန်လှုပ်တလို့ပေါ့ကျွန်တော်တို့နိုင်တလောက်ပြင်ဆင်ပြီးတော့ကူညီဂျိုးပန်းဖို့ဆောင်ရွက်တော့ပါမယ်တော့တော်တရင်လေးအတွက်ကျွန်တော်တက်နိုင်တယ်ဘူကတဲဖို့ကျွန်တော်တို့ပေးထားခဲ့ပါမယ်အဲ့တော့ဘူကတစ်ချက်ကိုဘယ်လောက်ကြောက်ရှိတယ်ကျွန်တော်တို့အခုဒီမော့ဆိုမျိုးနဲ့ဒီနိုင်ရေးဒီတောင်းစီရီယယ်ဆရာဆက်မတွေတည်ကြပေးနေတယ်ပုံမှန်အချက်ဆိုရဲဆစ်ချောင်းစခန်းကအဲဆစ်ချောင်းမိသားစုတာသမီးတွေကိုတင်ပေးနေဆရာဆက်မတွေရှိဖို့ပညာရေးထောက်ကူပေါ့ကျွန်တော်တို့ဒီတောင်းတုံးအပီရန်လေးဒီပင်ချာတဲ့နေ့ခါမှာတော့ပြည်ရဲ့ကမ္ဘာဘူးတွေနောက်ခါပြောရင်လူမျိုးပညာအဖက်ရေစေးနဲ့ခဲတံတွေစားလေးပေါ့နည်းတဆန်းတော့လာကူရင်နဲ့ရှစ်ဆောင်ပြည်သူတွေအတွက်ကိုဆန်လာလူတဲ့ခီးစဉ်ဖြစ်ပါတယ်အဲလူမျိုးနဲ့မှတဆန်းစားတယ်ကျွန်တော်ရှိဖို့နိုင်ငံတကာပြည်သူတွေပေးဖို့လူတန်းထားတဲ့လူမျိုးတွေထဲကနေပြီးတော့ဆရာဆက်မတူကိုအဲနေတော့နေသွားတာပေါ့နော်5000ကျပ်ပဲကျွန်တော်တစ်ခေါက်ထူနိုင်တယ်ပေါ့နော်ဆန်မိုးတွေရန်ကုန်တော့သိန်းထောင်ချီသွားတော့ကျွန်တော်လည်းငွေနည်းနည်းနေသွားတော့ခိုင်းတော့ဆရာမတယောက်တသိန်းကျွန်တော်ပေးတယ်ဒီနေ့တော့5000ပဲပေးလို့စိတ်တော့မကောင်းဘူးဆန်တအားကုန်တာများပါတော့နော်အဲ5000လည်းကူညီမယ်ဒါအကြောင်းပုံပြီးတော့တသိမ်းပါအဲလောလောဆယ်ကျွန်တော်တို့ညခမင်းကြီးပဲကြည့်လို့တောက်ပုံပြီးတော့နော်အဲတော့ဆရာဆမတွေကကလေးတွေပညာရေးတွေကိုသုံးချပေးပါပြီးတော့အခုကလေးတွေအတွက်ကိုလာစဉ်အဲဒီဟာဒလီမရောက်လာတတ်တယ်ဆိုရဲအဟာရဒါနအတွက်ကိုလည်းကျွန်တော်တို့ကူညီပေးနိုင်အောင်ကြိုးစားပါမယ်အခုဆိုသူကလေးအဟာရလိုတော့လာလို့တဲ့လူရှိနေတလားတစ်ခါလောက်ပဲရောက်တယ်လို့ပြောပါတယ်ပြီးတော့လည်းပြီးခဲ့တဲ့နှစ်တင်ဝါဆိုဆန်ရှားတော့ဆန်ပြုတ်တော့တောက်ရတယ်လို့ကျွန်တော်တို့ဝမ်းနဲ့ဆိုပဲကြားသိရပါတယ်ပြီးတော့လည်းတစ်ခါအခုဒီမှာဆစ်ဆောင်စခန်းမှာရှိနေတဲ့ပြည်သူတော်တော်များများသုံးနှစ်ကျော်ကြာလာတော့သူတို့ရဲ့အမိုးကာတွေလဲနိုင်ဖို့ငွေလည်းမရှိဘူးလေစားစရာတောင်မှမရှိတဲ့ဆိုတော့သူတို့အမိုးကာတွေလည်းဆုတ်ပြတ်နေတာကျွန်တော်တွေ့ရတော့သူတို့ရဲ့အမိုးကာတွေလည်းကျွန်တော်အားကြီးပြုပေးဖို့လည်းလိုအပ်နေပါတယ်အဲ့တော့ကျွန်တော်ရောက်ရှိတဲ့မြေပြင်ဒေသကိုကြည့်ရှုပြီးတော့ဘာပြောအထူးဂုဏ်ပြုရမှာခက်ခဲတဲ့ကြားရရနေပြီးတော့ချိုးဆွေလာစားမရှိဘူးချိုးဆရာဆရာမတို့တစ်လမှမြန်မာငွေကျပ်5000ပဲရခဲ့ဘူးလေဆိုတော့ကျပ်5000ဆိုတာစံတိတ်တန်မှုတော့မရှိဘူးစံတိတ်ကတသိန်းကျော်တော့ရှိတယ်ဆိုတော့စံရဲ့အိတ်တဝက်လောက်ပဲဟာနဲ့လာစားကိုယူပြီးတော့ကလေးလေးတွေကိုပညာသင်ပေးနေတယ်ဆိုရယ်ဆရာဆရာမတွေကိုကျွန်တော်တို့အထူးလေးစားကုန်ပြရမှာဖြစ်ပါတယ်ရှေ့ဆက်လျှောက်ပြီးလည်းကူညီပေးနိုင်ဖို့ကျွန်တော်ကြိုးစားတော့မှာဖြစ်ပါတယ်နော်ကျွန်တော်တို့ဘာကြီးပြောကြည့်နေတယ်ကဘာအနှံ့ကအလူရှင်မျိုးဘာလို့ပြောကြည့်နေတယ်ချက်တော့ပြောပြလိုက်ပါဟုတ်ကဲ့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 ပြီးတော့ဘာတွေမဖြစ်မနေအရေးကြီးလိုအပ်နေတာရှိလေလားအဲ့ဒီဆက်စမားလေးရေမဟုတ်ဘူးနည်းနည်းကပါဆက်တက်ဖို့ပြခုလည်းအင်းတောင်းချင်တယ်ဟုတ်ကဲ့ဟုတ်ကဲ့တောင်းပါပြောဖတ်စာအုပ်ပါလို့ပေါ့နော်အဲ့ဒါလည်းအရင်ခက်ခဲနေတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဖတ်စာအုပ်ကတော့ကျွန်တော်တို့အခု copy ရည်ကျွန်တော်တို့ copy ဗီဒီယိုကူးစက်ကြီးတွေနဲ့ဟိုကိုကူးပြီးတော့ဖြတ်လို့ကျွန်တော်ကြိုးစားနေဝယ်ဖို့ကတော့ဖက်စစ်တိုက်ကကျွန်တော်တို့ပိတ်ဆို့ထားတော့ကျွန်တော်တို့ဒီမှာပုံလေးတိုက်တယ်လည်းမလဲပတ်နိုင်ဘူးဆိုတော့ကျွန်တော်တို့အဲ့ဒါကိုစာအုပ်ကိုကိုယ် copy တူမယ် color printer နဲ့တချို့စာရွက်လေးတွေက color printer လို့ဖြတ်ပြီးတော့ clear ပြီးတော့ပေါ့နော်ပုံလေးအဲ့ဒါလေးလို့ကျွန်တော်ကြိုးစားတယ်စာအုပ်ကတော့စိတ်ချကျွန်တော်ရအောင်ကြိုးစားပြီနော်အဓိကတော့ဆရာဆက်မိုက်တွေလာတာကျွန်တော်အခုဆိုဂရီပေးထားတာအယောက်30လောက်တော့ရှိပြီပေါ့ဟုတ်ကဲ့ရှင်တခြားနေရာတွေပေါ့ဒီမှာလည်းကျွန်တော်တက်နိုင်လို့ကြိုးစားပြီးတော့ပေးပြီးပါမယ်ရတော့ပါဘူးအမြဲမဟုတ်တော့ပါတလားတော့3000လားတယောက်4000လားအဲ့လိုပေါ့နော်နည်းနည်းလေးနဲ့ပုံမှန်ဆိုရင်ကိုယ်အဆင်ပြေအားဒီပေါ့ဒီပေါ့3000 4000လောက်လေးပုံမှန်ရနေရင်ဘာဖြစ်ရောစံကိုလေးအဆင်နည်းနည်းပြီးတော့စိတ်အေးရတော့ပေါ့နော်ဆိုဆိုရင်ကိုတောက်ရကိုကိုယ်တိုင်ဆင်းပြီးတော့စမားဆိုင်နေရမှာဆိုသူကြီးစတင်ရမှာဟုတ်တော့ဘူးနော်ဟုတ်ကဲ့ကျွန်တော်တက်နိုင်ပြီးကြိုးစားပါမယ်နော်ဒါလေးကိုကြိုးရှိပုံစံပြပါအားလုံးကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်ဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြမယ်နော်